အဲ့တော့ကျွန်တော်တို့ဒီနေ့ Bible Study အစီအစဉ်မှာခွဲထမ်းအကြောင်းနဲ့အာလီလာတင်ယူရအောင်နော်ဒီနေရာမှာခွဲထမ်းအမေရန်တုံးလေးရှိတယ်ဆိုတာကျွန်တော်သိပါတယ်အထက်ကနေအာနည်းနည်းလေးအတီးစိတ်ဖြစ်သွားအောင်ပေါ့လေနော်အဲ့တော့ခွဲထမ်းအကြောင်းအရာနဲ့ပတ်သက်ပြီးဆက်လက်ပြီးလေ့လာရအောင်နော်ယုံကြည်သူတယောက်သခင်ယေရှုခရစ်တော်ဒီမိမိကိုကယ်တင်ရှင်သခင်ဖြစ်တယ်ဆိုတာယုံကြည်သူဖခင်ဤသားသမီးအယောက်စီတိုင်းအတွက်ဝိညာဉ်ရေးဟာကြီးထွားရစ်ကျက်ပြီးတော့မှဖခင်သခင်နဲ့ဘုံတကူနဲ့ပြေးဖို့ရန်အရေးကြီးဆုံးသောအရာကဖခင်သခင်နဲ့တူထဲချင်းယူချင်းခွဲထမ်းဖြစ်ပါတယ်အဲ့တော့အေဖီဆာအခန်းကြီး9အပိုက်ငယ်30ကိုကျွန်တော်တို့ကြည့်တဲ့အခါမှာအေဖီဆာအခန်းကြီး9အပိုက်ငယ်30ကိုကျွန်တော်တို့အတူတူဖတ်ရအောင် note ထဲမှာကျွန်တော်ရေးထားပါတယ်တခင်ပြားနှစ်သက်တော်မူသောအရာသည်အဘယ်အရာဖြစ်ဒီကိုတင်ကြလော့ဆိုပြီးရှင်ဘောလုကဖော်ပြထားပါတယ်တခင်ပြားနှစ်သက်တော်မူသောအရာကဘာလဲဆိုရင်ဘုရားသခင်နဲ့တူထဲအချင်းယူခြင်းပဲဖြစ်ပါတယ်ပီတရုပထမစာဆောင်အခန်းကြီးနှစ်အပိုက်နှစ်အပိုက်ငယ်နှစ်ကိုပြန်ကြည့်တဲ့အခါမှာဘာတွေ့ရတယ်လဲဆိုရင်ကေတင်ချင်းအလို့ငါနှုတ်ကပတရားဤနှုတ်စစ်အားဖြင့်ကြည်ပွားမိအကြောင်းဖွာစားသောတငယ်ကဲ့သို့ထူတရားနှုတ်ကိုအလွန်လိုချင်သောစိတ်ရှိကြလောလို့ဖော်ပြထားပါတယ်အဲ့တော့ကျွန်ုပ်တို့လောကခန္ဓာကိုကြီးထွားဖို့ရန်အစာအစာစားသုံးဖို့လိုသည်နည်းတူဝိငင်ရေးရာကြီးထွားဖို့ရန်အတွက်နှုတ်ကပတ်တော်စားသုံးဖို့လိုပါတယ်နှုတ်ကပတ်တော်စားသုံးခြင်းဆိုတာကဘာလဲဆိုရင်တော့ကျွန်တော်တို့ယုံကြည်သူတွေရဲ့အတ္တမှာနှုတ်ကပတ်တော်ဒီတနာဟောတာကိုကြားနာခြင်းရှိတယ်အဲ့တော့နှုတ်ကပတ်တော်ကိုကျွန်တော်တို့ကိုယ်တိုင်ဖတ်ရှုတယ်နှုတ်ကပတ်တော်ကိုကျွန်တော်တို့ကိုယ်တိုင်စတာဒီလုပ်တယ်ပြန်ကျွန်တော်တို့ကကျမ်းပိုက်ကိုအလွတ်ဖြစ်ကြက်တယ်နော်အဲ့ဒါကိုစားသုံးတယ်ဆိုတော့ကဘာလဲဆိုရင်ကျွန်တော်တို့ဒီသနာကြားနာတဲ့အရာကိုမလုပ်ရမလဲဆိုရင် meditation စင်ချင်အောင်မရမယ်စင်ချင်အောင်မတဲ့အရာကို obedient နာခံခြင်းဖြစ်ဆက်လက်ပြီးจิตုံးရမယ်နောက်တစ်ချက်ကကျွန်တော်တို့ကိုယ်တိုင်နှုတ်ကပတ်တော် Bible reading ဖတ်တယ်ဖတ်တဲ့အရာကို meditation စင်ချင်အောင်မရမယ်စင်ချင်အောင်မြင်တဲ့အရာကို obedient နာခံခြင်းဖြင့်ဆက်လက်ပြီးစစ်တုံးရမှာဖြစ်ပါတယ်။နောက်တစ်ချက်ကျွန်ုပ်တို့က Bible ကို study လုပ်တယ်။ study ပြီးရင်ပြီးသွားတာမဟုတ်ဘဲနဲ့ study လုပ်ထားတဲ့အရာကို meditation စင်ချင်အောင်မြင်ရမယ်။စင်ချင်အောင်မြင်တဲ့အရာကိုကျွန်ုပ်တို့ဘာလဲဆိုရင်လက်တွေ obedient နာခံခြင်းဖြင့်လက်လျှောက်ရမှာဖြစ်တယ်။ထို့နည်းတူစွာပဲကျွန်ုပ်တို့ကျမ်းပိုက်ဒီအလွတ်ရထားတဲ့အလွတ်ကျထားတဲ့အရာကိုတော်လျာယာမှာ meditation စင်ချင်အောင်မြင်မယ်စင်ချင်အောင်မြင်ဒီအတိုင်းပဲ obedient နာခံခြင်းဖြင့်လက်လျှောက်ရမှာဖြစ်တယ်အဲ့ဒါဟာနှုတ်ကပတ်တော်စားသုံးခြင်းလို့ခေါ်ပါတယ်ကျွန်ုပ်တို့ဖတ်တယ်နားကြားနာတယ်ဖတ်ရှုတယ် Bible study လုပ်တယ်အလွတ်ကျထားတဲ့အရာကို meditation စင်ချင်အောင်မြင်ပြီးနာခံနိုင်ဖို့ရတော့တရှင်တော်ဝိညာဉ်တော်ဖျားကျွန်တော်စင်ချင်နေတဲ့ meditation အရာဟာကျွန်တော်နာခံပြီးလိုက်လျှောက်နိုင်ဖို့ရာကျွန်တော်ကိုငင်မအဆပါဆိုတာတော့ကျွန်တော်တို့အတ္တတာမှာစိတ်ကဖို့တရှင်တော်ဝိညာဉ်တော်ကိုဖိတ်ခေါ်ဖို့လိုပါတယ်ဘုရားသခင်တရှင်တော်ဝိညာဉ်တော်ပြီးချင်းဟာကျွန်တော်တို့ကိုငင်မအဆဖို့အတွက်ဖြစ်ဒီအတွက်ကြောင့်စင်ချင်အောင်မြင်တဲ့အရာကိုနာခံနိုင်ဖို့ရန်တရှင်တော်ဝိညာဉ်တော်ဖျားမအဆပါဆိုပြီးတော့မှကျွန်တော်တို့စိတ်ကဖို့လိုပါတယ်အဲ့တော့ခရိယာအတ္တကြီးထွားရစ်ကျက်ဖို့ရတဲ့ဘုရားတခင်နဲ့တူထဲအချင်းယူဖို့ကအဓိကလိုအပ်ချက်ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်နော်အဲ့တော့ဒီမှာဏိဒန်စာမျက်နှာတဏိဒန်ဒုတိယပိုက်လေးကိုကျွန်တော်တို့တစ်ကြောင်ပြီးတစ်ကြောင်ဖတ်ရင်းနဲ့ကျွန်တော်အချင်းချုပ်လေးရှင်းပြမယ်နော်အချင်းချုပ်လေးရှင်းပြမယ်ပြီးကြလို့ရှိရင်ကိုဟာကိုပြန်ပြီး study လုပ်ပါနော်အဲ့တော့အတီးစိတ်ပြောမယ်ဆိုရင်အချင်းအများကြီးကုန်သွားမယ်အဲ့တော့ကျွန်တော်တို့ Bible Study အချင်းအတွေးမှာအချင်းချုပ်အဖြစ်
cina simpia mino. Ero terjang bi terjang cina dua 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 payang dua dia payli ko payang. Piada kene terute cing yu cing sudi ma. Cing terkuku titi jaja tempat habi. Tua cing adui nai tawra piai nukapato api. Piada kene atando ku na thong cing. Cina dua pekani piada kene ku piala sekap yu cing. Mikthaya phoi chin pyo wa ko kwe chin phit di di a chang le ko ti chel le no a ching ta khu ko phya ta khin ne ti u the chin yu chin so la a ching ta khu ko ti ti cha cha tamattha ya me no tamattha ya me na sa le na yi a dwe ma ma ne pai 9 na yi ka ni 9 na yi a sa ta phi ngya ni a lut pye ma 10 na yi ka ni 17 na yi thi 17 na yi thi a sa ta phi a ching ti ti cha cha tamattha meเอราก็นุกกระปะต่อแท้มาตุยดายิละกะวันจีชกผิดเด้ตู้ต่อตะนี่มาต้องจิงอิงกระแทกคันตู้ลุกนี่จะได้ปะดินเป่าน้ามาตะนี่ต้องจิงพะยาเนี่ยอาชิงอยู่เด้สอตุยอ่ะดิวันจีชกผิดต่อยาเลยตู้อฉิงยောက်ยินตู้เนียเนี่ยตู้ตู้เยอฉิงในติติจะจะอะต้องปิゅเด้สอจนุรุตุยอ่ะดิเนาะอฉิงตะคู่กูนัสลีนายเยด้วยมา กูอเมรันเปียวลงไหนแม่ฉิงกูติติจะจะตัมหยะเมตัมหะพี่รอมาไอ้แท้วินน่ะเนี่ยนุกกะปัดต่ออาภิพระยาทะคินนี่อตานอกูน้าถองแม่เด้อะสุนุกกะปัดต่ออาภิอตานอนุกกะปัดต่อกูผัดแม่ชีตะมะฮองอุติคิดตรงก็อะดำเนอีวะโปรเฟตดิพระยาทะคินก็ตรุนากะนี่เปียวบาเด้อะคูตะมะติมาจนุรุอะมะต่ออาภิจนุเยอะตัตตาตัตติคามะคันคินเล่มาเปียวเมสุยิน เจ้าတို့ဟာဖရာတကမီမုတ်ဖြစ်ພັນစင်ပြီးဇီဝအတ္တဝိငင်မုတ်တွင်ထားတယ်ထိုဝိငင်ဟာဘယ်မှာခြင်းဝတ်လဲဆိုရင်နှလုံးထဲအသားထဲမှာခြင်းဝတ်တယ်တောက်ကြံကြံခန်းကြီးလေးနှစ်စတုံးမှာနှလုံးဒီအတိတ်အခြေမြစ်ဖြစ်တော့ကြောင့်ဒီနေ့နှလုံးဒီအထူးတစ်ဖြစ်ဆောင်းလျှောက်ပါကျွန်တော်တို့ရဲ့နှလုံးသားထဲမှာဖရာမုတ်တွင်တဲ့ဝိငင်ခြင်းဝတ်တဲ့နေရာဖြစ်တယ်တခင်ယေရှုခရစ်တော်ဒီမိ
soda. Ipe a kanji did a pang a satong salima, genuu tuyapare. Ero Yishukredori, mimiko gating shin the king Peters or Yungji to a yosi, dangye, nalong da hema, tashindo wing in opia, jingwade, parmenian, no, ya yim hobo, ameran, jingwadi, sinire. Ero, nukabado, pate a kama, genuu to in the long da hega, piam hook to ne winging go, tashindo winging dog, sagabio chin, pibare. Nukabado, pate, pate a kama. Pate Sagalung Api, Ojano di Haligo, Pupin Yami, a Yankun Ayaris on the Lunda Hayani Bolari, Araha, Piatin at the Shindo Wing in Doga, General Wing in Gosagab Yonich in Pibari, Edo Kamia, Nino Dino, Jensa Pate Akama. The Khan Lung Pabi Roma, the bite in the bite don't bite go 2 jars or did it a Yashiko Shirino, Edaha. จนุรุเยวิ่งกูตัดชินดอวิ่งดอกสกาบโยนิชินผิดบาดเด้อเนาะพยาธิอัตตาเนาะหน้าท้องเนี่ยสุราจนุเยอัตตามาเนาะอเมรันพยากันนะลงตาเทกันนี่อลูลูติสีบีเนาะมาพยาธิตัดชินดอวิ่งดอกจนุวิ่งกูสกาบโยลิชิเด้สุราจนุเยอัตตาตุยจงอาพิจนอเปียวชินผิดบาดเด้อเอ้อนอกตะเฉกก็เนาะจนุรุเพกะพยาโกเปลี่ยนแลสกาบโยชินก็เนาะจนุรุเยสุตองชินผิดเด้ ปีเจ้าลูกชิ้นเท่าเราพี่กูเปียวกูเกิดชิ้นพี่เด๋วเนาะปีนเปียวกูเกิดเลยสุราเราโน้ตไปจะมันนี่นี่ไงสลบีลีลาลีลามาพี่บาร์เด้เอ้อเจ้าหนูดีอาจารย์ลีกูสลบีพยาวเนาะลูลูชิ้นมิกทายาพูดดีอาคาอุบมามีบ้านเนี่ยตาดมีรูมิกทายาพูดดีอาคาเดียวเนี่ยเดียวชิ้นน้าเลชิ้นวันเมียวชิ้นยาสีดีนี่ดู พยาธิคินะมิกทายะพุทธิยะคะพยาธิคินะทันโดมะฉิฉินวันเมียวฉิงอิงเตฉินยาสีบิพยาธิคินอิลุกสองปีฉินตุยโกนิยสินไดคันสายาสีมีผิดดีพยาธิคินดิจนุดูเนตุยินนิสวามิกทายะพุทธิฉินตอจังจนุดูเพกาเลพยาธิคินะตเวฉิงปีผู้ลูดี ตุมาตาลินพยาธิคินอิจนุดูอัตเวปินสินปิชินเนพยาธิคินอิอลูดอกูตะนีฐัตตะนีปูโมติชิลามีผิดดีเอ้อดาโรมะชินเปียดอบุเนาะมิบาเนกูอภิอมียินนีเดเนาะเบลောက်ยินนีตะเลกูเยมิบากะตาตะมีดิเบลောက်ผิดสีชินเนซอตาตะมีเดกองกองติเดเนาะมิบาดิกะรอคิตะโลกะภะคินมิคินผิดเดทาวระภะพยากะรอจนุดูเยทาวระอภิผิดเดเนาะทาวระอภยาทาวระจนุดูเยอภิกู
ติกูมุยพัวปีเรอภิอมีกูติตะโลยีนีตะโลยีนีผู้หลุเรสร้าอจีนาพี่จนเราชิมเปียขึ้นมาเรออกะอจองกูจนเราอตูตูกะสะพะยะออเนาะคริยันยงจีตูเตียวเออะเยจีซงโดหลุอัจฉะเมอะเทมะอดิกะอัจฉะตะคู่มาพยาธิคินเนตูแทอฉิงอยู่ชิงคว่แทมผิดดีအချို့သောခရိယံယုံကြည်သူများသည်ဖျားသခင်နှင့်တူအထဲအချင်းယူခြင်းကိုတန်ဖိုးမထားသောကြောင့်ဆုံးရှုံးခြင်းများစွာကြုံတွေ့နေရသည်ကဲဖျားသခင်နှင့်အချင်းယူခြင်းတန်ဖိုးမထားတဲ့အတွက်ကြောင့်ဆုံးရှုံးတယ်ဆိုတာနှမျိုးရှိတယ်ပထမဆုံးရှုံးခြင်းကတော့ဝိငင်ကြီးရာနဲ့ပတ်သက်ပြီးဆုံးရှုံးတယ်အဲ့တော့ခုကိုကို outline လေးဆွဲပြီးပြန်ပြစ်စတာတွေလုပ်ပါနော်ဝိငင်ကြီးရာနဲ့ပတ်သက်ပြီးဆုံးရှုံးခြင်းဝိငင်စုကြည့်စုအတီးတီးတွေအများကြီးရှိပါတယ်နော်ဝိငင်ကြီးရာနဲ့ပတ်သက်ပြီးဆုံးရှုံးခြင်းလောကအရာဆုံးရှုံးခြင်းကတော့လောကအကောင်းကြီးဖရာရဲ့ကိုယ်ကမအစပုဆောင်ပြီးခြင်းပေါ့နော်အဲ့ဒါတွေရှုံးရှုံးတာဖြစ်တယ်အဲ့ဒါတွေကိုကိုယ့်ကိုအောက်လိုက်ဆွဲပြီးပြန်ပစ်တာကြီးပါပြောခြင်းနဲ့နော်ဖရာတကယ်နဲ့တူးထဲအချင်းမယူပြီးတန်ဖိုးမထားတဲ့အတွက်ကြောင့်ဆုံးရှုံးခြင်းကဝိငင်ကြီးရာနဲ့ပတ်သက်ပြီးတော့လကောင်းလောကကြီးရာနဲ့ပတ်သက်ပြီးတော့လကောင်းဆုံးရှုံးခြင်းမျိုးရှိတယ်ဆိုတာပြောခြင်းပါတယ်အဲ့တော့ဥက္ကဟာကိုကျွန်တော်တို့စဖတ်ရအောင်နော်နုကပတ်တော်ထဲ၌ဖရာတကယ်နဲ့တူးထဲအချင်းอยู่ตัวตัวเมียเนาะนุกบัดดอแท้มาพญาทิกเนี่ยอเมราอฉิงอยู่ตัวตัวอเมียจี้ชื่อเลยไอ้แท้ก็เนี่ยอนี้ไงเราพอปะทาได้พญาอ๋องเนาะอับราฮัมเดเนียลโมเสสเดวิดไอซายาอกีเดียนซะคราย่าปอลชินโปโลชินปีเตโรโยชินโยฮันกอนิเลียไอ้โหลเมือปุกกูเนี่ยพญาทิกเนี่ยอเมราอฉิงอยู่ตัวตัวဖြစ်ပါတယ်ဖယားသခင်နဲ့အချင်းမယိုခင်ပီတရုကတော့သခင်ကြီးရှုခတ်တော်ကိုတုံးချင်ငင်းပေခဲ့တယ်။ဒါမဲ့ဖယားသခင်နဲ့အချင်းယိုပြီးတော့မှဆေရက်စုတောင်းပြီးဝိညာဉ်တကူနဲ့ပြည့်တဲ့အခါကျတော့သူ့ရဲ့တမနဲ့ခင်တရားဟောချက်လေးတင်လူပေါင်းတုံးထောင်ပြောင်းလဲသွားတယ်ဆိုတာတွေ့ရတယ်နော်။ရှင်ဘောလို့ဆိုလို့ရှင်ဘယ်လောက်ထိဖယားနဲ့အချင်းယိုလဲဆိုရင်တော့တိမောသေဩရစာမှာတိမောသေကိုပြောတာတိမောသေတိအတွေ့တဲ့นี่ง่ะมาเป็ดงาสุตองเลยลูกพอเป็ดทาเลยเออရှင်บ้อโลกก็นี่ญ่ะมาเป็ดพญาทิกินเนี่ยฉิงอยู่เลยสว่าเราတို့ตุยอ่ะเลยไอ้หลูမျိုးเนี่ยอัตถ์ရှင်เนี่ยด้วยเจ้าရှင်บ้อโลกเนี่ยอัตตตามาบาตุยอ่ะเลยส่วนยินเนาะตุอาผิดหลูป้องမျိုးมะสว่าเปียงเล่ได้อเปิมาตุเยขปัดลีปวาลีโกไก่ดอดูจริงจำมาเลยอนาโยกางิ้งเลยนัสสุดิถั่วตัวเลยเนาะพญาอีบงตะโกเนี่ยปี่ตัวเลยสว่าเราတို့ตุยอ่ะเลยเออชีอหมู่รอส่องดอดูอะแท้ในพญาเนี่ยอเมราฉิงอยู่ดอดูมะกว่านี้ไงพญาอ๋อเนาะအမှုတော်ဆောင်တော်သူများထဲ၌ဖျားသခင်နှင့်အချင်းယူတော်သူများကတော့မာတင်လူတာဒီအယ်မိုဒီဟာစန်တီလာဒေးဗစ်ဘာနက်ဂျော့စ်မူလာဝက်ချ်မန်နီဂျွန်ဝစ်လီစပိုကန်ဒေးဗစ်လီဗင်းစတွန်ဂျွန်ဟစ်ဂျွန်ဝဲဝီလျံကယ်ရီအစအတပိထူကဲတူတော်ပုဂ္ဂိုလ်ဒီဟာဘယ်အရာမျှမလုတ်ဆောင်ခင်မှာဖျားသခင်နှင့်တဦးထဲအမဲတာအချင်းယူလေးရှိတယ်အဲ့ဒါကြောင့်မလို့တို့ရဲ့တရားဟောခြင်းအဖြစ်လူပေါင်းမျိုးများစွာပြောင်းလဲပြီးတော့မှဖရာတခင်နဲ့ဘုံတကူနဲ့ပြည့်စုံခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။တည်နဲ့ကျွန်ုပ်လည်းသူတို့ကဲ့သို့ဖရာကအတုံးပြုတ်နိုင်တယ်။ဘယ်ပေါ်မှာမူတည်လဲဆိုရင်ဖရာတခင်နဲ့ဘလောက်အချင်းယူတယ်လဲအဲ့ပေါ်မှာပဲမူတည်တယ်နော်။ဖရာတခင်နဲ့နေတဲ့အချင်းယူပြီးအသက်ရှင်နုကပတ်တော်ထဲကတော့လကောင်းရှိအမှုတော်ဆောင်တော်သူအဖို့ဖတ်သွားတဲ့ပုဂ္ဂိုလ်ဒီကဲ့သို့တည်နဲ့ကျွန်ုပ်လည်းဖရာကအတုံးပြုတ်မှာဖြစ်တယ်ဆိုတာပြောချလိုပါတယ်နော်။အောက်မှာနံပါတ်1ကိုဖတ်ရအောင်။ဘာကြောင့်ဖျားတခင်နဲ့တူးထဲအချင်းယူဖို့လိုတည်းဆိုရင်တစ်မှာဖျားတခင်နဲ့တူးထဲအချင်းယူခြင်းဆိုတာဖျားတခင်ရဲ့အမိတ်ဖြစ်တယ်ဖျားတခင်ကယူကိုယူရမယ်ဆိုပြီးပြောတဲ့အမိတ်ဖြစ်တယ်အဲ့အမိတ်ကပဲအဲထဲမှာတွေ့ရတယ်ဆိုရင်စာလ29ပိုက်ငယ်8နဲ့အဖေအောရာစာခန်းကြီးကအပိုင်ငယ်16မှာတွေ့ရတယ်နော်အဲ့ဆိုရင်စာလ29 8ကိုကျွန်တော်တို့ကြည့်ရအောင်နော်အဖေတခန်းကြီးက16ကတော့ကိုဟာကိုလေ့လာပါနော်ဖယားဆာလန်29အပိုင်ငယ်8မှာဖယားသခင်ကြီးမျက်နာတော်ရှာခြင်းဖြစ်တယ်เนาะအဲ့တော့ဩကဟာကိုအတူတူကဖတ်ရအောင်ငါဤမျက်နာကိုရှာကြတော်ဟုသောအမိန့်တော်ကိုရှိတော်၌အကျွန်ုပ်သည်တတိပြုလျက်အိုထာဝရဖျားကိုတော်ဤမျက်နာကိုရှာပါမည်ဆာလန်ကျမ်း29အပိုင်ငယ်8เนาะဖယားဆက်ဖတ်ရအောင်ဖယားသခင်ကငါဤမျက်နာတော်ကိုရှာကြတော်ဟုမိန့်တော်မူသည့်အတိုင်းကျွန်ုပ်တို့ဒီဘုရားသခင်ရဲ့မျက်နာတော်ကိုရှာဖို့လိုသည်သူမသာလျှင်ဘုရားသခင်သည်သူ၏နှုတ်ကပတ်တော်အားဖြင့်ကျွန်ုပ်တို့ထာ၌ထင်ရှားလာမည်ဖြစ်သည်လိုလိုချင်းအကိုငယ်လိုချင်းတောင်မှသူမျက်နာကိုအရင်ကြည့်မျက်နာရှာပါလေနော်အဲ့တော့ကျွန်ုပ်တို့ကဘာလို့လဲဘုရားသခင်သည်မျက်နာတော်ရှာဖို့လိုပါတယ်
Kalau pihak yang mana ros syarikat balai sudah kuku kuku yang mesti tahu lagi mana. Di ni acing ni ni pihak itu jauh. Hobi jenuh tu pihak yang ni terutama acing yang ni sulucia pertama cakap balai pihak yang ni mana ros syarikat pihak. Kalau tu cakap sama ni kau tanya orang. Masih bila. Obi, nampak kau kui, no kau kui gua payah. Payah di kene tu uteh cingu cingu sura kau kui ma Yesus Kristo I tadi pide. Elari kalau beri ni ya, bejeng cedih matu ya dale suin. Semate kanji sekon apa ingat dia? Senloka kanji nasinit apa ingat tung sekuga ni lisali? Semaku kanji dia apa ingat tung sengari ma cino dudu ya de? Di ma jumpai terpai bepo cuk tare? Semaku kiri kanji dia apa ingat tung sengaku cino dudu payau no? Nane aceng mau melimi kurodi cabilin doya tu cuaca yui sudang domu I. Era semaku kanji dia apa ingat tung sengama tu ya de? Pin nau jumpai di ma batu ya dari sini, nane mu melingkin Yesus kat tabi roma doa ya tu tabi, payah tak kene, kamera ne, tu teh cingyu de, tani kong, cingyu bi ma ingin kiri wingkade, nau jayin, anayoga ngincin, di do tu tamu cin nampil kena luk de, luk bi mu cukin ba luk de le, no Yesus ka, tak kini Yesus ka, ngan kong ne, mu ngalung, mu ngan nak kong mungalum kau bano, ngan mungalum ni ngan nak kong, ko lubang mian mian so cuci bila naubai, tapi orang di luar di pihon tua le, Yesus kah malay bene, tua le mah bapil le, cengkeh le, baluk dah le soin, kamera ne, tuh le, cingyu le, sura cenderu tuya le, no, obi dah soin, oka haliku cenderu sepayau no, Yesus ke dodi. ไอ้ข่าวคุยเนาะข่าวคุยเจียนไปบีมาเนาะยิ่งชุกขึ้นดอดีอภิษฎาฤกษ์เกิดผู้ยานอีโลกาตุจัวลาบีแต่ดอดทิ้งชาในชิงมานานเนี่ยชิงโมมเลนมีท่าบีลินต่อยาตุทวดจัวยิ่งสุดดังบีขเมรอนเนี่ยมิกทายาพ่อยดอมุอียิ่งชุกขึ้นดอกูยงจีดูแต่เปิดดอดเดียวยัดเด็ดตานายยิ่งชุกขึ้นดอกลุกสองดีนี้ดูนานเนี่ยโมมเลนมีท่าเย่สุดดังบีพยาตะเขนเนี่ย มิกทายาพ่อยพูดโลดีตัวมาตาลินเจ้าหน้าที่อัตตานายยิ่งชุกขึ้นดอยตัดตีพอสองล้านในมีพิธีเข้าไปตะขินยิ่งชุกขึ้นดอกกับประตูเลยส่วน Realism teologi kalau terbaru ni deh suwi tu nih thay no, karena ni sebili layak no. Bapil lu deh suin, kalau je kanji dia apa yang nescau ma, payah dikin di, payah dikin ka ngadu I pungtranek tinggi deh, logo pansin jasu ngadu surat tung deh surat singgulah bapil tau no, amia situawi surat pansin deh niama terbaru yang hobi. ปีงานรุ่ยปุ่งตราเนี่ยตั้งยี่เท่าลูกูพันสินเจ้าสุสุรอแต่ยาวเท่าสินเนาะพันสินไหมต้องมาบอกเนาะเจ้าสุสุรอแต่ยาวเท่าหูสุดตุยาเลยชี้ย้อนหลักขั้นจิตติดไปไงติดกันอีกงานที่กูจะนอรู้ติดเชลเอาพยายามเนาะเจ้าสาวตีดอดูมีมีลีพับปีบ้านเนาะ Bible study ko nene lihat siapa cing yubi ramat dia ho cie tutuli berhome no.
พัดตีได้หรือพัดดีวะเชียวหันคันชีติตไปเงติการิงาอาซาอุนัยเขาบีย่าบีอาไปเงี้ยสลีกูจะเชลีพัดบีบ้าอาไปเงี้ยสลีสาวในนกกระปดอชีเดนกกระปดอพยาธิเขเนตูชีบีคัดติ้งต่ออยากุผ่านสินเนลูกเกี่ยวเดนอถูนกกระปดอหาไปไงสลีมาลูกสาติกูคันอยู่เดลูกเกี่ยวเดดาสินลูกสาติกูคันอยู่ตอนนกกระปดอหาไปดูเลยยีชูพิเดยีชูพิเดดาสินยีชูกะคัดติ้งต่ออยากุผ่านสินเนสัจเจ้าราดกุลุงกุผ่านสินเนนี่อามายีชูผ่านสินเนตู่ดอตู่ตาบ้าเทโรมฮอบูกบ่าวเจนเทมาขันชิตนั่งเช่ามางาดูอีปุงตระเนตงีเทเปียวเรเปียวเจ้าขเมรอแต่รอยิชูตัดชินดาวิ่งนอพยาตงบาปาเดเอรอตบอาพิเปียวพยาเมสุยินดีมาสินลีตคู่ชีเดเอรากูตัดที่จีกาตัดที่คอมพานีตัดที่กาดาวูลุกผู้เจนซีเดดามะตูกูไรมาลุกบุนอดาดีไทยคงลุกผู้ยันตัดที่กาไปดูขอเลยลุกตมาขอเดลุกตมากาดีไทยคงตะลุงพิผู้ยันบาลูเลยกงเจียนปิซีหลูเดเนาะกงเจียนปิซีเวผู้ยานประสานหลูเดดาสินดีไทยคงตะลุงพิผู้ยานบาหลูแลตะทีอลุตมะประสานหลูเดทูนี้ดูสวเวเนาะขเมรอพยากาสัจเจอราตะโคลุงกผ่านสินผู้ยานบาพิแลเจียนซีเดขเมรอเยเจียนซีชินอลูดอกูต้ารอเยชูกากะบาวเจียนคันจิตมาอลินพิซีอมองพิซีเลตติเจเจอเมปีไลเดมีมุกูอยู่บีหลูกูပြုတ်လုတ်လိုက်တယ်เนาะပြုတ်လုတ်တယ်ဖန်ဆင်းလိုက်တယ်ဟုတ်ပြီယေရှုကဖြစ်စီဆိုပြီးအမိတ်ပြီးတဲ့အခါမှာဖြစ်လာတဲ့အရာဟာဘာကြောင့်လဲတရှင်တော်ဝိညာဉ်တော်ဖခင်ကြီးတကူကြောင့်ဖြစ်တယ်အဲ့တော့ခမဲတော်ကတားတော်ယေရှုမပါဘဲနဲ့အလုံးမလုပ်ဘူးတားတော်ကလည်းတရှင်တော်ဝိညာဉ်တော်ဖခင်မပါဘဲနဲ့အလုံးမလုပ်ဘူးအဲ့ဒါကြောင့်မလို့သူတို့သုံးပါဟာဗာလဲတလုံးတဝအတိဖြစ်တယ်လို့ကျင်းစာပြောတယ်เนาะဒါဆိုရင်ယေရှုခမဲတော်သားတော်တရှင်တော်ဝိညာဉ်တော်တလုံးတဝအတီဖြစ်တဲ့ပုဂ္ဂိုလ်သုံးပါးဖြစ်တဲ့ဒါမဲ့ခမဲတော်ကသားတော်မပါဘဲနဲ့အလုတ်မလုတ်တလို့သားတော်ကလည်းခမဲတော်မပါဘဲနဲ့အလုတ်မလုတ်ဘူးတရှင်တော်ဝိညာဉ်တော်မပါဘဲနဲ့အလုတ်မလုတ်ဘူးဆိုတာကျွန်တော်တို့တွေ့ရတယ်ဒါဆိုရင်ဒီနေရာမှာသခင်ယေရှုခရစ်တော်ခမဲတော်နဲ့တလုံးတဝအတီဖြစ်တယ်ဒါဆိုရင်တရှင်တလုံးတဝအတီဖြစ်သောယေရှုကိုယ်တိုင်ခမဲတော်ဖခင်နဲ့အချင်းယူတယ်ဆိုတော့ကျွန်တော်တို့ကအချင်းယူဖို့လို့လားလို့ပါတယ်သူရဲ့နှုတ်လိုက်တပည့်တွေကထူခဲ့သူလုဆောင်ဖို့ရန်သခင်ယေရှုခရစ်တော်မှာရှိမှာဘာဖြစ်လဲလမ်းဝင်ထားပြီဖြစ်တယ်ဟုတ်ပြီဒါဆိုရင်ဒီအရာကိုအလုံးနဲ့ပဲကိုဟာကိုဆက်လက်လာပါအောက်ကဟာကငယ်ကိုဖျက်အောင်ဖျားသခင်နဲ့ကျွမ်းဝင်ခြင်းဟောရှိအခန်းကြီး6အပိုင်ငယ်6ဇစ်ပူဇော်ခြင်းအจิตထဲတနာခြင်းကယုံနာချစ်ကို၎င်းမင်းရှုရာဇစ်ပူဇော်ခြင်းထဲဖျားသခင်နဲ့ကျွမ်းဝင်ခြင်းကို၎င်းငါနှစ်သက်သည်ဟောရှိအနာကတိကျမ်းအခန်းကြီး6ပိုင်းငယ်6ကဲဆက်ဖတ်ရအောင်ဇစ်ပူဇော်ခြင်းဆိုဒီမှာအမှုတော်ဆောင်ခြင်းဖြစ်သည်တနာခြင်းကယုနာဆိုဒီမှာဝိငင်တဘောရှိခြင်းကိုပုံဆောင်ခြင်းဖြစ်သည်ဘုရားသခင်ကိုတည်ကျွမ်းဖို့ရအတွက်ဘုရားသခင်နဲ့တူထဲချင်းယူဖို့လိုသည်အဲ့တော့ဟောရှိခေတုံကအမှုတော်ဆောင်တော်သူတမဟောင်းမှာဘယ်သူဒီလဲပြောမယ်ဆိုရင်ဇစ်ဘရဟိတ်ဖြစ်တယ်ဇစ်ပူဇော်တယ်နော်အမှုတော်ဆောင်တယ်ထုံတန်းစင်လာအတိုင်းစပူဇော်ခြင်းကဘုရားတခင်ကနှစ်သက်တာမဟုတ်တော့ဘူးသူတို့ရဲ့စိတ်ထဲမှာတကယ်တနာတဲ့စိတ်ဝိငင်ပကတိရှိခြင်းကိုဘုရားတခင်ကနှစ်သက်တာဖြစ်တယ်နော်နှစ်သက်တာဖြစ်တယ်အဲ့ဒါကတော့အခုအနေနဲ့ကျွန်တော်တို့နှိုင်းမယ်ဆိုရင်ကျွန်တော်ကဘာဖြစ်လဲအမှုတော်ဆောင်ဖြစ်တယ်အမှုတော်ဆောင်အတင်းတော်ခပ်ပြီးလဆာရချင်လို့တာဝန်အရာလုပ်လို့ရလားရတယ်အဲ့တာဝန်အရာလုပ်ခြင်းကိုဘုရားတခင်ကမချိုက်ဘူးမချိုက်ဘူးเนาะမချိုက်ဘူးလူဒီရှိမှာတော့ဒါဝင်ကြည့်ပေမဲ့ဘုရားတခင်ကမချိုက်ဘူးအဲ့တော့ဘုရားတခင်ကြိုက်တာကတော့ကျွန်တော်ရဲ့အတ္တမှာဘုရားတခင်ကိုချစ်တဲ့စိတ်နဲ့ဘုရားတခင်ရဲ့ယဉ်ဤကျွမ်းဝင်ပြီးကျွန်တော်အတ္တနိုင်ဝိငင်တည်တည်ချင်းကိုဘုရားကလူချင်တာဖြစ်တယ်ဟုတ်ပြီအောက်ကိုဆက်ဖတ်ရအောင်ထာဝရဘုရားကိုပြုတ်ဝကူးကွယ်ခြင်းကူးကွယ်တော်သူမှန်သမျှတို့ဒီခမဲတော်ကို၎င်းကောင်းနဲ့၎င်းကူးကွယ်ရမယ့်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိအကြောင်းမူကားသူတို့ကိုးကွယ်တော်သူတို့ကိုခမဲတော်သည်
ชีรอมุอีพยาธิคินดีนาวิงเงินชีรอมุอีพยาธิคินโกโกกวยโตตรูดีนาวิงเงินเนลกังติสานเนลกังโกกวยยามิหูมิกดอมุอีชิญญาพิเวนคันจิลินัสตงนัสลีโนสัพพยาอัง พยาธิคินดีนาวิงเงินเนลกังติสานเนลกังกู้กวยชิงกูอลูชีรอมุอีนาวิงเงินเนลกังติสานเนลกังกู้กวยชินดีนุกบัดดอตุนทินดีอะไรกู้กวยชิมพิดีเขาเบียเราเบียพยองนาวิงเงินเนลกังติสานเนลกังกู้กวยชินอาลงตบโอปีดาพิบาลเลยนุกบัดดอไดตุนทินชินลีกุติเชลีชิมเปียชิมาเลยเอานุกบัดดอไดตุนทินชินเอานุกบัดดอไดกู้กวยชิมเนาะ นกกระโดดแทงกูเกยชิงกับปลาเลยสุยนกปฐมาอุสงยีรวมูปีเดนเอาไปกูเกยชิงสิเดนอ่ะพี่ฮันุกูเกยชิงเอ้อพี่อาร์เก่งก็ตีนาตองบอมาโมชิกูเปียวเลยปิงเงาดอเสบาเทมาช่วยเมียวยาเจ้าขันจินนาเสบไปเงาตรงเลยมางามาดบ้าเชียดอพี่อากูมากูเกยยาเขาบีงามาดบ้าเชียดอพี่อากูมากูเกยยา ไอ้ปิ้งเงาดอเสบากูปฐมาอุสงไล่เชี่ยวดอโมชิกูกวยโตบาตาโมโมชิอุสงเดบาตาฮะอะคุโลกะบาตายี่เลยจริงกับเบลูคอเลสิจูบาตาลูคอเนาะเพราะว่าจูบาตาดีก็ท้าวรับเชี่ยวกูกวยเบลูกูกวยเลยเนาะท้าวรับเชี่ยวกูกวยยินจูบาตาดีก็ดิลูกูกวยได้ชิงชีเลยปีเจ้าลูกศิษย์งามาตบะเชี่ยวดอพยากูมากูกวยยะสุราตรุเบลูลูกเลสิเนาะท้าวรับเชี่ยวกู ยี่ลูกยี่ลูกกู้กวยรับใช่ไหมเนาะยี่ลูกกู้กวยเอ๋ล่ะฮะจุดใดยิ่งกู้กวยเนาะจุดใดยิ่งดีกู้กวยเลยลูกมิวคงยี่กูมุสลิมเลยลูกละแต่เย็บเป็นจริงเลยง่ายจริงแต่ลูกกู้กวยเองจุดใดยิ่งดีลูกแต่ลูกละลูกบาร์เลยเอาไปจะนู้ดูอะลูกฟูละลูกฟูอัลบั้มลูกฟูเนี่ยจะอภิลูกมิงก้าวมินเองเนาะเอาไปเอาไปดามาติดเทวีไหมตะขีนยิ่งชิวคริสต์ดอก มุ่ยพัวบีปิงยาชิตรงปากกันเล็ดสองปีเลยเล็ดสองปีปีปีหลานเนี่ยบาลูกเลยอะคือเสียลูกตัวมิวตะขินยิ่งชุกขึ้นต่อชีตอนนี้บาพี่เลยเปียวกู้กวยเลยเอาไปเปียวกู้กวยเลยสุดละเอ๋อเนาะเอาไปดาวซินทัวจ้องยานเนี่ยปัตตบีเบียริจ้าขันจิลีเนี่ยง้ากูจินชุกเลยลีหลายยาวจะรู้มีมาลูรอของสิมันจะทาวิ เองเลยจะชูสามารถเบียร์ได้จะขันจิลีกะก้องกินบุ่งในกู้กวยเชนแล้วข้องเส้นตัดทานเนาะไอ้เรากองกินบุ่งในชีโตจูดีกะชาวเราพิอากูเบลูกู้กวยตะเลยสุดาเบียร์ได้จะขันจิลีกูหลานท้าบ้านเนาะหลานท้าบ้านจะนรกนี่ไงลีลาอย่างเนาะอากุ้งลูกน้องมาพับบุหลุดหลุดดาวไปพัดตัวดีเบียร์ได้จะหาเบตุยีตาท้าตะเลยสุดเนาะจะนรกตีเดียดได้ ตมานอจีชิยอหันยีตาทาราพิบาลเลยตมานอจีชิยอหันก็น้อยมาสุยากะตะเดจุนทองนันอันนี้เนี่ยปันมุสจุนมาปิดทาเลยไอ้ชิงมาตะเคียนพิยายนี่เห็นมาตมานอจีชิยอหันฮะตะเคียนพิยากะก้องกินบงดูข้าวสองตัวบีรอมานกสงโตกาละพิยาเมอยาดีเนาะ บีรันจีกาละบีรันจีกาละทรงบีนิปองตะทองกาละนิปองตะทองกาละทรงบีกองเกินที่มีจิตที่เจริญเสริมมิวติอัจเจปีเจ้าลูกเชิงกองเกินบงในเท้าเราพิอากูกู้กวยเชิงปลินดอชิตุอนาคตอายาดีกูเปียวเปียวีข้อสองตัวเลยไอ้ชิงมาชิยอหันกะตูมีนเคได้อายาดีกูเบียดิจันจีตาทารีสว่าจันโนดูตุยาเลยเนาะเอาไปเอ้อชิยอหันกู ตะเคียนพิยากะก้องกินบงตุข้อสองตัวเลยสว่าชิยอหันตะเคียนพิยาข้อสองตัวเลยก้องกินบงกะก้องกินเป็นอัฐยงมาเลยก้องกินเป็นอัฐชีเดเลยก้องกินคนอัฐเสียอัฐสังอาอัฐสวิตุนเดนาชีเนาะจะเอาหัวนาลีอิงมาดีรุ่งกะมาเปียวเราเปล่าเนาะนี่ ฉันเอาเรื่องยี่กูเช่นเปล่าเช่นเฮาดีเนี่ยฉันเอาเรื่องซีนี่บาร์ก้องกินอันนั้นเสกคนนั้นทัชชี่เลยอืมเอาไปฉันเอาเรื่องก้องกินมันนั้นทัชชี่เลยต้องท้าพยายามเนาะก้องเรียนดูดีอาสาสองการที่สนิทเอาไปเงี้ยติการีกูจะเฉลี่ยพยายาม
According to Dudia Sasang, Akanji Sanhe, Apanga Tikani, Nati, no? Then, General Payaong, Nadi, Waja Chingu Mabute, the King Pia, Piaro Mudo, Tusando, Yu Ba Yone, Biari Romia Gutapan, Pio Umi, the Saline at Teka, Critta, eat the Pay Pito, Ludiago, Dadia Gongin, Du Tayong, Chi Song the Ajango, Nati. Tuaka Dunai, Gukana, Badi, Mabadi, Gungamati, Piarkin, Tiro Mui, Tu Du di Bari, Dubundu, Chi Song Chingu, Kaya Yue, Yabi, Lobe, Lobe. Shimbolu Abiore, Gongin Benatale, Don't Tatia Gongin Bundu, Kosong Dore, do ye mix it, Yawuno. A Tatia Gongin Bung Habalu Kore, Bari, Dubung, Lu Kore. The king is shook or garden bomb at the cane kama, Lusun, Yok Tegani, Yungji do, to the Yoko, the king is sure about Yole, Jenny Bean, Paradi Dubung, Nightine, do, Shime, Lok Yole, Tatia Gongin Bungabale, Paradi Dubung Pit. Nashin Biade, Jan Tema, Shin Yohan, Go, Gongin Bung do calls on Dores, or Piatica Be Bung do call Dole, Tatia Gongin, Paradi Dubung do calls on Dora Pite, Hobby, Biade, a country legal general in Yoyin, a DCP and Papa. Dadia Gong Kim Bung, go yoke a kama, she yo hanka, ba me lay, so yin, a bang a lima, a bang a tungma, toot, a bang a nima, no. Berlin, Dadia Gong Chino, where you lay me a pine jar, no. Dadia Gong Kim Bungma, Berlin, the cook dealer, she did it. Two Berlin Boma, Tang Do, to guard it. Two Berlin, two Berlin. To do a sing a young guard and Naka to a jow, the Patamia chow net to eat. Palini Pawunji Naka, Mia chow a sing a young net to do that she eat it. To Palini Pawunji Nay, a chado Palin, a sally Palin she did. Palin Boma Taino to her Dolly tune part dopani day, so do ya, you know. Palinia Pawunji ma. Nasali Palin Shire, to Nasali Palima, at the G to Nasaliba, Therapu Songbi, Pudo, Awaku Wabi, Epoma, Tine, Pija Lucian, a bang, Chokungo, Jire Kama, a Palin ye a dreamer, Bowen Jima, Bashire, so you know, that the Wali Bashire, Lupo Yataba, Hobby, General Eri, Chelly Payon, a bang a Kungo Payon. Tatawadi, Chin Dine to E, Dudia Tatawadi, Nuatangene to E, Tatia Tatawadi, Lumiana, she, Sadukta Tatawadi, Pianle Shido, Shilin Tane to E. How be? A Tatawali Bashi, Tatawali Ba, Takulong, Miasine, Pire, Atong Benacushile, Chow Ku Shire. A Tatawali Ba got Bedule. A Tatawali Baga. Gongin Taman Yipsite, Gongin Taman Amyaji Shide, Gongin Taman Amyaji Tegani, Amisundo, Gongin Taman Tabaga, Betune Bidulesi, Be Amuasadi Lesin, Kerobimne, Serapim Amuasadi Pite, no, him the chin, the Hema General Sulisia, no, Tashin Tashin Tashin, no, Sulet the chin, no, Kerobimne, Serapim Shide, Kerobim Amunuiga, Druga. Myanmar, Bane, Badile, Bayi, she doesn't care with Myanmar Bade, Lu Myanmar Bade, Chintin Myanmar Bade, Shilin Damian Nabade, Eragaro, Betema, Dialis, Matai, Matabo, Izakil, Zizachila, Nasashita Pine, Sally, Z Emma, Tichanodu Diabade, no? Being Ziachila, a kanji to say, a pine Salima, Chanodu Diare. How we ache care of him, a new saga between Lesuin, Ziachila, a kanji, and a sister, a pine Salima. Lucy Farley, a mute pide, look your tally. Lucy Farlo, a yunga, a missung gong in the man picking, eh, gong in Bonnie, Piaga, Picha like day. Do do, do ya mune, the Alum Badola, Mabado, lead the soup, Badola, no, hobby. A cool, she your hand mean that gong in the man got, care of him, hobbily. Through up Bamianari, she lay. Bamianari, she lay, Chintimiana, she lay, no other game, Yana, she lay. Pin, ballet. Lumiana Shire, Shirin Damiana Shire, A Miana Shire, Gong in the manga, Serapim, Gong in the man pite, no hobby. Now say A Serapim, Gong in the maniga. To Camero Piago, Belu Biolesi, a Camero Piago, Tashin Domui, Tashin Domui, Tashin Domui, Subiroma, Ninia Mapia, Balule, Chimone, Achingma, Atechi to Nesali Baga, Palim Bogani, Simbiroma.
Terapuri chata biroma kamero piashinai, soso, sia lupia telube, balule, piwo, gukwe, hobi. Pijan kamero ye palinye shima, bashi dile, a kanji lima tuyare. Mikut konalung dihudo, piarkini, winging konabashi de, hobi. Palinoye shima, bashile, winging konabagaro, piarki, winging, or tashindo winging oxide, no tashindo winging oxide. Nasenta kinji shukido inia gabi male. Biade kancing ama cenderut dia lume. Biade kancing ama kamera payah yang niapa kat sahong payah si me sahong pui teh itu Yesus bersih deh. Yesus ka adi tercinggu kan do tu tengen ke do polare. Eh cuma kau ingin teman kadi tinchi maka ado kau ingin teman ika. Tersin do mu tersin do mu ilu cimuan biro ma. Ate cido nasheli pane tekin Yesus Kristus si nai piwa kuwe deh cianggu cenderut dia pare no dia deh hobi. เออตะคินเยชูคริสต์တော်ကကောင်းကင်ဘုံเบเนียမှာထိုင်တယ်เบเนียမှာရှိတယ်ဆိုရင်တမန်တော်ဝတ်ထုအခန်းကြီးခုနှစ်အဆုံးပိုင်းမှာကျွန်တော်တို့တွေ့ရတယ်ဖျားတကင်ကြီးညာဖက်နိုင်ထိုင်တော်မူဤလို့ဖော်ပြထားပါတယ်ဟုတ်ပြီတာတရားကောင်းကင်ဘုံရဲ့ပုံစံကိုကျွန်တော်တို့မြင်အောင်လို့ရပါတယ်ခမဲတော်ရဲ့ပလင်ရှိတယ်ခမဲတော်ရဲ့ငြိယာဖက်မှာတာတော်ယေရှုရဲ့ပလင်ရှိတယ်ခမဲတော်ရဲ့အရှိမှာ တရှင်တော်ဝိငင်တော်ဝိငင်ခုနှစ်ပါးရှိတယ်တတဝါကောင်းကင်တမန်ဆယ်လပင်ကောင်းကင်တမန်နေရှိတယ်အတက်ကြီးသူ24ပါးကလူသားတွေထက်ကနေတရှင်တော်သူ24ပါးဖြစ်တယ်เนาะကျန်တဲ့ပုဂ္ဂိုလ်တွေကတော့ဤဒီလာဆယ်တပါးနဲ့တပါးမျိုးဆယ်တပါးလို့ဖော်ပြထားပါတယ်အဲ့ဒါကတော့တိကျတော့ဖြစ်ကောင်းဖြစ်မယ်ဗောလीเนาะအဲ့ဒါကတော့စာတွေ့ဖြစ်တယ်ဟုတ်ပြီအဲ့တော့ ထိုကောင်းကင်တမန်ကြီးကခမဲတော်ကိုဘာဖြစ်လဲတက်ရှင်းတော်မူတက်ရှင်းတော်မူဤဆိုပြီးချီးမွမ်းတာနဲ့အသက်ကြီးသူနဲ့24ပါးနဲ့ကောင်းကင်တမန်ကတိတင်ချင်းမကကဘာလုပ်တာလဲထာဝရဘုရားကိုပြုတ်ဝကူးကွယ်တယ်ပြုတ်ဝကူးကွယ်တယ်ဒါဆိုရင်ကျွန်တော်တို့လည်းထာဝရဘုရားကိုဘာလုပ်ဖို့လိုလဲပြုတ်ဝကူးကွယ်ခြင်းဆိုတာကောင်းကင်ဘုံကကူးကွယ်ခြင်းဆိုတာအဲ့ဒါဖြစ်တယ်အစကကူးကွယ်ခြင်းလဲအ
บารีมุสุยามาเลยส่วนพยาธิคิงกุ้งพวกดีกุ้งมุสุยามาพิเดพยาธิคิงก็ตัดเส้นเนื้อเจ้าจันโอรุเปียวกู้ไปได้ขามาจันโอรุเย่ใส่อายุงก็ทาริยากองกิมบงขเมโรตารโรเย่เปลินตัดเส้นโดวิ่งเห็นโดเซรพิมกองกินตมันอัตเตจีดูเนสเลียบะกองกินตมันกะดีตินชีมะกะတော်သူတွေကတရှင်တော်မူဤဆိုပြီးနိညာမပြည့်ချီးမွန်းကူးကွယ်ပြည့်ဝနေတဲ့နေရာကိုကျွန်ုပ်ရဲ့စိတ်အာယုံကိုဘာဖြစ်လဲရောက်ရမယ်အဲ့ဒါဟာဘုရားသခင်ရဲ့မျက်မှောက်တော်တို့စစ်မှန်တော်နေရာတို့ရောက်ရှိခြင်းဖြစ်ပါလေသူနေရာတို့ကျွန်ုပ်တို့မျက်မှောက်စိတ်ရောက်ပြီးတော့မှကျွန်ုပ်တို့လည်းထာဝရဘုရားကိုဘာဖြစ်လဲပြည့်ဝကူးကွယ်ရမယ်ပြည့်ဝကူးကွယ်တဲ့အခါမှာကျွန်ုပ်တို့ကဘာဒီမွတ်ဆိုရမလဲဘုရားရဲ့ဂုံပုတ်တွေကိုမွတ်ဆိုရမယ်ဘုရားရဲ့ဂုံပုတ်ကအများရှိတယ်ဘာရင်လဲဆိုရင်ပြည့်ဝကူးကွယ်ရင်းနဲ့ကျွန်တော်တို့ဝတ်ဆိုရမှာကတရှင်တော်မူသောဘုရားသခင်ယေရှုအတင်ပြီးတဲ့ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ရဲ့ဖာကိုရောရဲ့နာမတော်အယူတည်လေးမျက်ချင်းရှိပါစီတော်အာလ်ဖာအိုမီဂါအစအဆုံးဘုရားအောက်အဖွေတိုက်ပင်ဖက်တကူကြီးတော်ဘုရားထာဝရဘာငင်တက်ချင်းအရှင်အစတဖြစ်ပေါ့နော်ပြီးချက်လို့ရှိရင်တပါတိတော်တော်ကိုစပီးတာမီလို့ကိုချစ်တော်မူပြီးမိတာတော်နဲ့ပြည့်စုံသောထာဝရဘုရားထာဝရအသက်ရှင်တော်မူသောဘုရားအာလ်ဖာအိုမီဂါဖရာနော်ယေဟောဝါဆရုံယေဟောဝါနီစီယေဟောဝါဇီရဲအစဖရာရဲ့ဂုံပုတ်ဒီကိုရွတ်ဆိုပြီးထာဝရဖရာကိုဘာလုပ်ဖို့လဲကူးကွယ်ဖို့ဖြစ်တယ်အဲ့ဒါအဲ့ကူးကွယ်ခြင်းဟာဘယ်ခြင်းမှာလဲနှီးရစင်တိုင်းခွေထမ်းလုပ်နေတဲ့ခြင်းမှာသူထာဝရဖရာကိုဘာလုပ်ရမလဲကူးကွယ်ရမယ်ကျွန်တော်တို့စိတ်ကလည်းတားတရကောင်းကင်ဘုံခမဲတော်ရဲ့ပလင်တားတော်ရဲ့ပလင်တရှင်တော်ဝိညာဉ်တော်ကောင်းကင်ဘုံတို့ဖရာရဲ့မျက်မှောက်တော်ရှစ်မှောက်တို့ရောက်ပြီးတော့မှကျွန်တော်တို့ပါလဲထိုနေရာတို့ကျွန်တော်တို့စိတ်ရောက်ပြီးကူးကွယ်ရမှာဖြစ်တယ်အဲ့တော့ငေကိုဗုဒ္ဓဘာသာကြီးကတော့တို့ရဲ့လက်နေလုပ်တဲ့ဖရာကိုနိုင်ရန်ပေါ်မှာတင်ပြီးရှိမှာပြုတ်ကူးကွယ်နော်ကျွန်တော်တို့ကတော့အသက်ရှင်တော့ဖရာကိုကူးကွယ်ပြီးတော့မှမကူးကွယ်တာကတော့တိတ်ပြီးလိုက်ဖက်မငီဘူးပေါ့လေအဲ့လိုကူးကွယ်တဲ့အခါမှာတင်တို့ရဲ့စိတ်ကလေသခင်ယေရှုခရစ်တော်ရုပ်ပုံလေးကိုမဆွဲရနဲ့တော့အဲ့ဒါကတရုပ်ဆောင်ထားတာနော်တရုပ်ဆောင်ထားတယ်ကျွန်တော်တို့ရဲ့စိတ်အာယုံကဘယ်မှာရောက်ရမလဲ
ตาที่ก้องกินบงอคุสสอเปียวเลยขเมรอตาโรตัดสินดาวิญญาณโดยเปลี่ยนโดยชีดูจันทร์ด้วยทาวราพยากุบาพิเลยเปียวกูกุยยามาพิเตเอร่าทูดพิพอบยาชินเนอเจนาริการอจินลีเปพัตตัวยาวน้องเขาบินสมันดอกูกุยชินสุราน้อเอร่าพยาธิเนตอูเทชิงอยู่ในทาวราพยากุบาเลยกูกุยยามาพิเตทูดูกูกุยยามาพิเตเขาบินแต่จองลีเจนเนอยากูจันทร์ด้วยเสพยาวน้อ นี่สินได้ชาวเราพิจารกูกุยบีมาอมุรอสองชิ้นกูเอาลูกกูลูกยามีเขาบีไอ้ยาท่าร้านเนี่ยจะโน้ตชาวเราพิจารกูกุยเลยสุดท้ายเลยทั้งที่ยาวไอ้ยาท่าร้านเนี่ยชาวเราพิจารกูจะโน้ตกุยเลยสุดท้ายดูเบลูกูก็ยามเลยกูจะโน้ตลูกพิจารเลยเปียวกูกุยชิ้นนะกองเงินบุญในกองเงินตาดีเลยถูกแก่ตัวกุยแล้วเนาะ ถูกแค่ดูจันทร์เราได้สักอายุก็กางเงินดูยาวบีกางเงินมุ่งดูกู้เกี่ยมาพิเศษเนาะถ้าเราพิจารกูกู้เกี่ยบีมาเบจันทร์เราเลยบาลูกยามเลยมุ่งเราสองยามเลยกู้ลูกกู้ลูกยามเลยแต่ที่ใครเนี่ยลูกกูพิจารกูกู้เกี่ยบีมาลูกยามมาพิเศษถ้าเราพิจารกูมากู้เกี่ยบีเลยเบียามาไม่ลงเนี่ยถ้าเราพิจารกูกู้เกี่ยบีมาตอนนี้ลูกกูสาบะเองยาวบีอันไหนอยู่ร้านเนี่ยแต่คิดยิ่งชุกที่ตัวบาลเลยขเมรวันเนี่ยชิงอยู่จันทร์เราได้ถ้าเราพิจารกูเปลี่
bihandi thaywe thawra phya shi ro nai yat ni do ayat tu twa bi lin kaba u chin 19 sapha ya ong niya sin dai na ne so so thaywe thawra phya shi ro mo tu yau bi thawra phya ko ko kwai phu phit de tapat takha the ko kwai phu ma ho niya sin na niya sin dai thawra phya ko ko kwai phu phit de ha wi တချို့သောပုဂ္ဂိုလ်ရတင်းကရင်နှင့်ဖျားရှိဟုတွားဖို့တောင်အလုံးများလို့เนาะထာဝရဘုရားကိုတပတ်တခါဟုတ်လားမဟုတ်ဘူးနှီးရစင်တိုင်းနာနေတိုင်းကိုးကွယ်ရမှာဖြစ်တယ်ထာဝရဘုရားကိုကိုးကွယ်ဖို့မမိပါနဲ့ဆိုတာပြောချင်ပါတယ်เนาะဟုတ်ပြီကျွန်တော်တို့ဆက်ဖတ်ရအောင်เนาะထာဝရဘုရားဒီအဆွေခင်ဖွန်းချင်းကိုနှုတ်ဆက်တတ်ဒီနေတူမောရှင်နဲ့မျက်နှချင်းဆံ၍နှုတ်ဆက်တော်မူ၏မောရှိရီတတ်သေးတို့ပြန်ဝင်တော့အခါတူအေလက်ချောင်းနုံငေးတာယောရှုမီတို့လူလင်တီတဲတော်မှမထွက်ပဲနေ၏ထွမျိုးရာ33 နက်ဖြန်နာနဲ့တင်သည်တင့်နေလေတင့်နာတောင်ပေါ်တို့တက်၍တောင်ထင်းငါရှင့်မဟုတ်ဟာကိုကိုပြတော့ဟုတ်ပြီအထက်ကဟာလိဆရာမြင်ခဲ့တယ်နော်ဖရာတခင်နဲ့မျက်မှောက်တော်သူကိုကိုချင်းဆိုတာကျွန်တော်ရဲ့စိတ်ကဘယ်နေရာရောက်လဲတားတရကောင်းကင်ဘုံကပလင်တော်ရှိသူစိတ်ရောက်ပြီးသူပလင်တော်ပေါ်၌ထာဝရဘုရားကိုပြုတ်ဝကုွယ်ခြင်းเนาะအဲ့ဒါထာဝရဘုရားမျက်မှောက်တော်၌မျက်မှောက်တော်၌ကုွယ်ခြင်းသာနိယစင်တိုင်းနာနဲ့တိုင်းเนาะကုွယ်ရမှာဖြစ်တယ်အဲ့တော့ဒီနေရာမှာမောရှိအကြောင်းကိုကြည့်ရင်ဆက်ဖတ်ရအောင်ဘုရားသခင်အတုံးပြုတ်တော်မောရှိသည်ဘုရားသခင်နဲ့အရွှေခင်ပွန်းချင်းကဲ့သို့ယင်းနည်းစွာမျက်နှချင်းဆိုင်ပြီးစကားပြောလေးရှိသည်နာနေတိုင်းနေရစင်တိုင်းထာဝရဘုရားကိုပြုဝကူကြွယ်ပြီးစကားပြောတော်သူသည်ထာဝရဘုရားနှင့်အဆွေခင်ပွန်းချင်းကဲ့သို့ယင်းနေသောအတ္တရရှိလာမည်ဟုတ်ပြီထာဝရဘုရားကိုမေရန်ကူကြွယ်ပြီးတော့မှအမေရအချင်းယူတော်သူကမောရှိကတော့အဆွေခင်ပွန်းချင်းကဲ့သို့စကားပြောတယ်ဒီနေ့ကျွန်တော်ကရောထာဝရဘုရားနှင့်အဆွေခင်ပွန်းချင်းကဲ့သို့နေလို့ရလားဖျားကအရှိခင်ပွင့်ချင်းကဲ့သို့ဒီနေ့ကျွန်တော်နဲ့ဘာဖြစ်လဲနေချင်းနဲ့ဘာဖြစ်လို့ကျွန်တော်တို့ကဖျားနဲ့အရှိခင်ပွင့်ချင်းကဲ့သို့မဖြစ်တာလဲဖျားကိုအချင်းမပြေးလို့ဖြစ်မှာပေါ့နော်တယောက်တည်းအချင်းမယူလို့ဖြစ်မယ်ဖျားနဲ့အမေရအချင်းကြီးနော်ဖျားနဲ့အရှိခင်ပွင့်ချင်းတတရောက်ရှိမှာဖြစ်တယ်ဆက်ဖက်ရအောင်အိုးထာဝရဖျားနာနဲ့အခါအကျွန်ုပ်စကားတန်ကိုကြားတော်မူရပါ၏နာနဲ့အခါကိုတော့ကိုမျက်မှောက်ပြုတ်၍မျောလစ်ပါမည်ဆာလ5:3ဆက်ဖက်ရအောင်ဒါဝိကဲ့သို့နာနဲ့တိုင်းဘုရားသခင်ထံ၌အကျိုးအကြောင်းအလုံးစုံကိုပြောပြပြီးဆုတောင်းဖို့လိုသည်ဘုရားသခင်သည်သူ့ပြန်သည့်စကားအတန်ကိုစောင့်ဆိုင်ပြီးနားထောင်ဖို့လိုသည်ဘုရားသခင်ပြောသည့်အတိုင်းလုပ်ဆောင်ဖို့လိုသည်ဟုတ်ပြီဒါဝိကသူ့မှာစဉ်းစားတဲ့ planning ဒီအားလုံးကိုမနဲ့ထတာနဲ့ဘယ်သူကိုပြောလဲထာဝရဘုရားကိုပြောပြတယ်ကျွန်တော်တို့လည်းဆုတောင်းပါတယ်เนาะဆုတောင်းတယ်ဆုတောင်းပြီးရင်ကျွန်တော်တတိထားမိတယ်လို့ကတော့အာမင်ပြီးရင်ပြီးသွားပြီပြန်သွားပြီဒါဝိကတော့ဘုရားသခင်ထံနဲ့အချိုးအချောင်းတွေအားလုံးတွေပြောပြတယ်ပြောပြပြီးမှပြန်မထွက်သွားဘူး
พยาเยอตานโอกูบาพิเลยเศร้าเนี่ยพยากับบาพิโอมาเลยเศร้าเลยพยาพิโอเลยอะไรยากูเบ้เลิกเลยมาพิโอตีอินตูมาเลิกตีบูจะโน้ดูเลยพยากูจะโน้ดูลูกสาวมูอายามาเลยพยากูพิโอพิโอพยากับลูกบาสุยจะโน้ดูลูกยามเลยมาลูกเนสุยมาลูกเนองบ่พยาที่กินทางก็อภิมาลามาชินเศร้าใจแต่ผู้รู้บาเลยดาวิกับเลิกที่เศร้าเลยสุยกูรอจะโน้ฟิลิปตีลูมิวดีได้ยามาลากูรอมาได้เนองสุยลาได้บาสุยได้เลยเบลาที่เลยสิฉันเอาเบลันกันนี่ตัวใจยามเลยสุดที่นี่เลยกูรอการเลยหูลันกันนี่ปัดดีตัวบาร์เลยเราที่เปลี่ยนเนาะเราจะดูเลยพี่อากูมีเงินแต่ผู้ยี่จีเลยเขาไปสับพยองพี่อามาสัวเสียงดอมูเชจาวกูรอกูตีเย่เลยคนจริงชิมวันแต่บ่ายเกี่ยวไปเนาะตีนู้นแต่ตามายอทาวราพี่อากูชิมวันผู้ละหิมที่ชินเทมาฉันเอาดูสุดเลยกองจีตะคู่นอกตะคู่บาร์ไปเลยยี่เจ็ดบาร์พยายามที่จะหาความจริงยึดผู้ละเนาะยึดผู้รู้บ้างเลยแต่กูกูยึดเอาแต่ส่งเดียวกูจีจูดีเนี่ยส่วนสกามาพิจารณาไอ้ลูกค้าสิมาความมโนพยายามที่จะอธิษฐานคุยพยายามให้ความจริงกูยึดบีสารันเสียแก่รู้เดียวมาคนจริงชิมันจะผู้รู้บ้างเลยเนาะชิมันจะผู้รู้บ้างเลยพี่ชายรู้เช่นเอาก็หาสภาพอย่างเนาะอเมริกาช่วยแต่สิขจรกูไดลาดีจาดีโดเลยมิมิอิงตุตัวยูเซลุสเลมิวตุเมียนาพิวยาอัทเทคันปฏิยมปอบปุยเลียปีอัทเทพิวลิชีดีอัตายตนีตรงจริงดูเท่าเลยพิอาริเกงกูสู้ตองยูกงจีซูดอกูชิมวันลีอีสัพยาอ๋อไดลาขันจีชอบเตเซไดลาดีบาบิโลนในงานดุยวันจีชุกพิยูอสุยาอัลลุมยานีโดเลยพิอาริเกงเนจิงพิยูตนีตรงจริงตัวเธอชิงอยู่บีเมสุตองดีเบลาเปียลุงมีอันนี้บุษีไดลาเกตุพยาธิกินกูชิงบีบีพยาธิกินเนตัวเธอชิงอยู่ผู้ลู่ดีไดลาดีพยาธิกินท่านในเอเยตตุงเสด็จดุนสุตองโตตุมีดีกาชินติลองโตดุนเทดูเชียบิสิหอมิกดอกูตะศิขจังที่ต่อเลยตีชิงกูมาเจ้าเบตันิตรงจริงพยาธิกินเนตัวเธอชิงอยู่บีสบีสุตองดีอัตเตอันเรสที่ชีดีชีนีที่ยาวต่อเลยไดลาเกตูพยาธิเนตตัวเทชิงยูชินสู้ตองชินอเมพิวโตขรียนยงจีตูพิจารบาสูตูมาตาลินพยาธิเนบงตะกูดีเตตามาทินชามีพิดีฮอบิอะกูจะนอเซมินิเล่าอยู่มันเนาะพิจารินเตียฮอเชตูดูลีไปฮอบิเนาะเซมินิเล่าไปฮอบิเนาะฮอบิแล้วนั่งนับบันทึกกูจี้เอาเนาะนับบันทึกนับบันทึกมาเบลูอะคูจโนรุชินเปียตัวเดียบาเลยพยาธิเขเนตอูเทอชิงยูชิเยสูรุชัดดีพิเดเนาะปัทมามาพยาธิเขอเมพยากาบาลุไขเนตุมยานาโกเสียไขเนเยซูคริสต์ไว้ตัดตีพอสองผู้พิเดพยาธิเขเนจงวิผู้พิเดพยาธิโกเปียวกู้กวยผู้พิเดเอาเดเนาะเอราพยาธิเขเนตอูเทอชิงยูเดียมาตุงผู้พิเดนัมมันนี่กูจโนรุจีเยกายมาเบลูสู้ต้องเชื่อตัวเนี่ยสาบิวยามีเนาะสู้ต้องเชื่อตัวเนี่ยสาบิวยามีเบลูชิงยูลุกสองมือนี่เนี่ยมาสู้ต้องเชื่อตัวเนี่ยสาบิวไหมสู้ต้องเชื่อตัวก็รอจะนั่งรถเชลีพยาวเนาะเบลูเจียมไปเนี่ยสู้ต้องยามีนี่สิอัพเวดอ่ะยาดูกูมีในบามีจังจะนกอีมีสีดูกูพี่รอมูบาตียาโดนไอ้นุกับดบมาส่งบุนเนาะตียาโดนไอ้มุ้ยบามาส่งดาวน์เนาะนุกบดอพัดเดียค่ะนุกบดออีเนเนดออายาดีกูตุนตีนดอมูบาตีสีดอมูบามีนสีดอมูบาหูสุตองยามีแกนกตะเชสพยาองกิยูนาสกาตันกูอลิมยันจ้าสีดอมูบากูรอไนกูซาบาอีกูตัวยามีลังกูตีสีดอมูบากูรอกูชนกตะท่าบาอีซาลันเตียลิสตงเชกิยูนารอสกาตันกูอลิมยันจ้าสีดอมูบาหูสุริมาพยาธิเขียนชนกูจะคู่สกาเปียวดอมูบาหุสุลูชิมพิดีทาวราพยาชนกูสกาเปียวดอมูบากูรอกูกูซาบาอีชนกตัวยามิลังกูพยาดอมูบาตีสีดอมูบากูร้อยอลูดอไนคอซองดอมูบาหุสุตองยามิเอร่าฮะสาบิวดานะเควทำเทวินานะสุตองเฉดีพิดเนาะทูดูสุตองบีมาบาลุกยามเลยสามีนาลีกูทำเมทูดูสุตองบีมาบาลุกยามเลยสุยินเจนซาพัมเมเจนซาพัดได้ขามาบรรลุพัมเลสิงแต่อกบีแต่อกพยามีแต่ขานบีแต่ขานพยามีเนาะคุยทำแต่ยามันนานๆอยู่เลยสุยเนาะแต่นานๆเราอยู่จริงเนาะเราแต่ขานเราเวพัดเลยพยาสกาหน้าทองยินเนี่ยพัดเลยเนาะพยากาสกาเปลี่ยวเลยสุราบรรลุเปลี่ยวเลย
ကျွန်တော်ကနှလုံးကဝိငင်ကိုဖရားရဲ့ဝိငင်ကစကားပြောတယ်နှလုံးသားကနားလေတယ်နော်ဖရားရဲ့တန်ကိုတည်တယ်ကျွန်တော်ရဲ့တတ်တာပြောတာနော်ဟုတ်ပြီဟုတ်ပြီသူတို့ဖရားရဲ့စကားကိုနားထောင်ရင်းနဲ့မလုပ်ရမလဲကျင်းစာဖတ်ရမယ်ကျင်းစာဖတ်ပြီးတာနဲ့မလုပ်ရမလဲဖရားစကားပြောတဲ့အရာကိုစင်ချင်းအောင်မြင်ရမယ်စုတောင်းချင်းဖြစ်စင်ချင်းအောင်မြင်မယ်စုတောင်းချင်းဖြစ်စင်ချင်းအောင်မြင်ပြီးတာနဲ့
ဆိုရင်ခုနာရတဲ့အကျင့်ပိုက် observation နော်ခုနာရတဲ့အကျင့်ပိုက်ကိုကျင့်ပိုက်အတိုင်းကူးရီးမယ်နော်ကျင့်ပိုက်အတိုင်းကူးရီးမယ်နံပါတ်1မှာကျင့်ပိုက်အတိုင်းတင်ကူးရီးတဲ့အရာကိုဘာလို့မလဲအနေတိပဲမိတုရှိသနည်းစုတောင်းချင်းဖြင့်ကျင့်ဆိုင်အနေတိပဲကိုကျင့်စာအတိုင်းအနေတိပဲပြန်ရမည်အနေတိပဲပြန်ချင်းလွယ်ကိုစီရင်အတွက်မိခွန်းနေမိရမယ်နော်မိခွန်းတရားဘာလဲဆိုရင်ဟုတ်ဟူဟွန်ဟွေရဟွေဟူမ်စတဲ့မိခွန်းများကိုတုံပြူရမယ်နော်အာရှင်ယောဟန်ခန်းချင်းနေမှာယေရှုကခါနာမြို့မှာစပိဖြစ်စီတယ်ဘယ်နေရာမှာလဲဘယ်ချိန်မှာလဲအစသဖြင့်ပေါ့နော်မိခွန်းမေးရမယ်ပြီးကြလို့ရှင်ဒီအနေတိပဲပြန်ပြီးဘာလို့ရမလဲလက်တွေးချစ်တုံးရမယ်အရာကိုကျွန်တော်တို့ဘာဖြစ်လဲရေးရမယ်လက်တွေးချစ်တုံးတဲ့အရာကိုရေးမယ်ရေးပြီးဘလို့အဆုံးတက်ရမလဲဆူတောင်းချက်အရှိဖြစ်အဆုံးတက်ရမယ်အဲဆူတောင်းချက်အရှိကဘာလဲဆိုရင်တစ်ချက်လေးကြည့်ရအောင်လေးမှာ ACTS နော် ACTS A ကဘာလဲဆိုရင် Adoration နော် Adoration ဆိုတာထာဝရဘုရားကိုကုံပြုခြင်းပြုဝကူးကွယ်ခြင်းကုံတော်ချီးမွမ်းခြင်းနော် GPB ဆိုရင်ထာဝရဘုရားကိုကုံပြုခြင်းပြုဝကူးကွယ်ခြင်းနေရာမှာစစောရှာလုပ်တဲ့အတိုင်းလုပ်ရမှာဖြစ်တယ်နော်ထာဝရဘုရားကိုပြုဝကူးကွယ်ရမယ်သူတို့ပြုဝကူးကွယ်ပြီးတော့မှနော်ဖြစ်စီခြင်းနဲ့ဇာနာနဲ့တခါထပ်ပြီးတော့မှလုပ်ပြမယ်เนาะလုပ်ပြမယ်ထာဝရဘုရားကိုဒီလိုပြုတ်ဝတ်တဲ့အခါမှာကျွန်တော်တို့မွတ်ဆူရမှာကဘုရားရဲ့ကုန်ပေါ်တသင်းတော်မူသောဘုရားကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ရဲ့ဖာအစအဆုံးကိုရောရဲ့ကုန်ပေါ်ကိုမွတ်ဆူပြီးတော့မှကိုရောကိုဘာဖြစ်လဲကူးခွေရမယ်ကူးခွေပြီးရင်ဘာလုပ်ရမလဲ C confession ကူးခွေပြီးရင်ဘာလုပ်ရမလဲအပြစ်ဝန်ချက်တောင်းပန်ရမယ်ကျွန်တော်ရှင်ကျွန်တော်ရဲ့ပြမခဲ့တဲ့ပြောမတဲ့နှလုံးသားမသက်ရှင်မစင်ကြတဲ့အပြစ်တွေကိုကိုတော်ခွေလွတ်ပါကျွန်ုပ်ရဲ့မိသားစုရဲ့အပြစ်တွေကိုခွေလွတ်ပါတာသမီးမွိမွိဂရိတ်ဇနီးရဲ့လွန်ကျွတဲ့အပြစ်ကိုခွေလွတ်ပါဝန်ချတောင်းပန်ရမယ်ကျွန်တော်ကအမှုတော်ဆောင်တော်သူဖြစ်တဲ့အတွက်ကြောင့်ကျွန်ုပ်ရဲ့အတင်းတော်တင်းသူတင်းသားတွေပြမတဲ့အပြစ်တွေအားလုံးကိုခွေလွတ်ပါနော်ဝန်ချတောင်းပန်ရမယ်ဝန်ချတဲ့နေရာမှာကိုယ့်အတွက်မိသားစုအတွက်အတင်းသူတင်းသားတွေအတွက်ထိဝန်ချတောင်းပန်ရမယ်အတင်းတို့အလုတ်လုတ်လုတ်ကန်ထဲမှာလုတ်ကင်တော့သူကကိုနဲ့ဆက်ဆိုင်တော့သူအထိဝန်ချတောင်းပန်ပြရမယ်ပြီးရင်ဘာလုပ်ရမလဲတီသန့်စ်ဂိဗင်းနော်ကြီးစုတော့ချီးမွမ်းရမယ်ကြီးစုတော့ချီးမွမ်းနေရည်တွေ့မယ်ကို့အတွက်မိသားစုအတွက်အတင်းတော်အတွက်ထိကြီးစုတော့ချီးမွမ်းဖို့လိုတယ်ကြီးစုတော့ချီးမွမ်းပြီး S ကဘာလဲ supplication supplication တောင်းလျှောက်ခြင်းနေရာမှာနှမျိုးရှိလေသူတပားအတွက်ကို့အတွက်တောင်းရမှာဖြစ်တယ်အဲ့တော့တိမောသေပထမစာဆောင်အခန်းချင်း15မှာတွေ့ရတယ်အဲ့မှာတော့ရှင်ဘောလုကဘယင်အုတ်ချုပ်တော်တာဒနာပြုကဘာလုံးအတွက်ဆုတောင်းတယ်တွေ့ရတယ်နော်ပထနာဆုတောင်းချက်မှာလည်းသခင်ယေရှုခရစ်တော်တင်ပြတဲ့နေရာမှာလည်းသူတပတ်အားလုံးအတွက်ဆုတောင်းပြီးနောက်ဆုံးမှာကိုယ်အတွက်ဖြစ်တယ်သူကဲ့သို့ဆုတောင်းပြီးအဆုံးတက်ရမှာဖြစ်တယ်ဆိုတာဒီနေ့ဝင်ခါချင်ပါတယ်အဲ့တော့သူတို့ခွဲထမ်းအမဲလားအချင်းယူချင်းသားဖြစ်တင်မှာအကျူးကြီးစုတီရှိတယ်အဲ့ဒါကတော့အင်မှာကိုပြန်လေ့လာလိုက်ပါနော်ဒီအကျိုးကြီးစိုးတွေကကိုကိုပြန်လေ့လာပါကျွန်တော်တဘောတရားပဲပြောမယ်အကျိုးကြီးစိုးတွေကဘာဒီဖြစ်လာတယ်လဲဆိုရင်ကို့အခြေအနေကိုတိပြီးမကောင်းသောအရာကိုဖယ်ရှားနိုင်လာတယ်နော်ပြီးရင်ခရိယံအတ္တတာကြီးထွားလာတယ်ပြီးရင်အတ္တီတီးလာတယ်ကောင်းကြီးခံစားလာတယ်ကောင်းကြီးကဝိငင်ကောင်းကြီးလောကကောင်းကြီးခံစားလာတယ်ပြီးရင်ယေရှုခရစ်တော်ကိုတိကျွမ်းခြင်း၌တာ၍ကြီးထွားလာတယ်ပြီးကြလို့ရှိရင်ခုနအစွမ်းတတိတွေရရှိလာတယ်ပြီးကြလို့ရှိရင်ပြုတ်ဆုံးသောဝိညာဉ်တွေကိုချစ်နိုင်လာတယ်ချစ်တဲ့စိတ်နဲ့အာသနာပြုတ်နိုင်လာတယ်ဖခင်တခင်ရဲ့အလိုတော်ကိုတနည်းအထက်တနည်းသိလာတယ်ထို့ကဲ့သို့အတ္တမှာအကျူးတယောက်မှုတွေဖြစ်လာမှာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့နေ့ရက်စဉ်တိုင်းခွဲထမ်းယူပြီးပြီးကြလို့ရှိရင်နောက်တစ်ချက်ကအောင်မြင်ခြင်းရလာတယ်အောင်မြင်ခြင်းကဥပမာလေးပြောမယ်ရှင်ဓမ္မစာဆိုရင်ပထမဆောင်19:54မှာဒါဝိကောရီချေပါဖယားနဲ့တူးထဲအချင်းယူတော့ဒါဝိကကောရီကိုပါလဲကြုတ်တလုံးနဲ့နိုင်သွားတယ်ဖယားနဲ့အမဲရန်တူးထဲအချင်းယူတော့သူကတော့လောကဘဝအမုံတိုင်းဘယ်လောက်ပဲတိုက်တိုက်တင်ထားမဲရန်အ
องนี่ดอดูผิดมาผิดเดทัวจูเตยมูดิจันโนเรตตามาขันซายาชิลามาผิดเดเนาะพี่เห็นเตยสาด้วยสาพิวได้ขามาพยาธิเขนได้ดูสาพิวยามเบตูเนี่ยมาสกามาพิโอเขนเบตูอัตันกูมาน้ำมาทองเงินพยาธิเขนเนี่ยแต่อู้เทอเชิงอยู่บีพยาธิเขนกูสกาพิโอบีพยาธิเขนนี่อัตันกูน้ำทองยามพยาธิเขนที่ตุยอัตันเนี่ยตุยอลูดอกูตุยนุกกระปะดอกอาพิจันโนรูกูตีสีมาผิดบาดเองเนาะพยาธิเขนเนี่ยคอยทำแต่อู้เทอเชิงอยู่บีพยาธิเขนเนี่ยเงินเตชิงวันเมียวชินพิโอมาชินชิชินตะกูรอเนี่ยปีส่งยีพยาธิเขนอัตันโอกูจ้าบีพยาธิเขนอลูดอกูตันนี่เทตันนี่ตีบีรอมาพยาธิเขนอลูดอกูนี่เส้นได้ลุกสองผู้ยานจันโนรูด้วยยีจีส่งผิดเดสุราจันโอ้วิหารยินดีกงชุบบาร์เดดีเนียมานอจีปุ่งยินดีลีดอยู่จันโอ้พอพิจทาบาร์เดไอ้นอจีปุ่งยินดีลีกูแต่เชลีพายออกพัดปีอ่ะเนี่ยจันโอ้รูปีบาร์เนาะโนมาปุ่งสันลีดีชีบาร์เนาะไอ้รอนอจีปุ่งเนียกูแต่เชลีจีเมนนอจีได้ขามาดีเนียมาจันโอ้รูปธรรมอุสงเจนอุกนามะดีมานอเทมาพัดเดเจนอุกาชิมาเดคริวินพิเดพยานกินสกาบิโอบิคุณายาเรจันไปกาอาคันจีงาไปเงยตรงผิดเองเนาะสามยานาคนนี้มาปีจารุชินคนนายาเรเจียนไปกูเจียนไปอัตย์ observation ยีชาเดสัยนลงนิชาโตพยาองสัยนลงนิชาโตตรูดีมิงลาชีจายจองมูกากองกินในงานรอดีถูตรูอีในงานผิดดีเอรากูอเนติกเบเปียนเดอันนี้ดิบเปลี่ยนได้ขามาเชียนสารแห่งหิองเปลี่ยนยาเมลุเสียพิโอธาเนาะอันนี้ดิบเปลี่ยนชิ้นกุตเชลีพยาองไซนัลงนิชาดีอาคาอปินมียากูวันขันตลาดีนัมบัดีพยาธิขินทานายนิชายามีติดปีงาชาวอาชินชินเดียวเนี่ยเดียวนิชายามีฟิลิปปีอาคันชินเหตุตรงนิชาชินดีตะขินเยชูอีอัตตาพิดีฟิลิปปีอาคันชินเหตุนิชาโตตูดีชีเมียวชิงกูขันยามีชินลูกาสลิสติสัตพิบโนปีเจนเลตุจิตตรงชิงกูจียาองจันโอด้วยอัตตานายทาวราพยาฐานายนิชาดีนิดูลูรีฐานายเน่งมชาเบใสสูตบ่ายถูตุมาพิพูยันจะคู่มาสายตรีปิยามีสินชินบีเนียมีเอรากุสสูตองชินพิสกันเมสูตองชินกุตเชลีพยาองอภาพยาตะเคียนจันโอเอเน่งมชาในชินอภิชิตมยากุคุยละดอมูบาทูเกตุมาพิพูยันกวยกามาสะดอมูบาอชินตะคินยีชุคริตวะอินามะดอเมนไนสุตองบาอีอาเมนอสะตะปิจันโรนิยะสินไดลุกสองพูโลเดนิยะสินไดลุกสองอินควยทัมตะคาลุกไดตินาซาลมันตะปุกะรอยาปีดาเวเนาะซาลมันตะปุกยาปีดาเวตวาลียายามาตะคินยีชุคริตวะอีตติขันในผู้อนีลานอกองทรงนีลานหาพยาธิเกเนอชิงโยชิงควยทัมผิดเดสรวิงะชินมาเดพยาชิงกองจีปีบาเซ